ပြောတဲ့တဲမှာဘိုက်ကစာနေပြီးရေပွဲကိုဆော့လေးနဲ့တို့စားသမီးပပဆက်တာလေးဆော့ကတော်တော်ကောင်းတာ ခုမှဆိုလို့စား ဒီနေ့လည်းမှုတ်ပြီးတော့စားဘိုက်ကစာနေပြီးရသနာပါလေဘိုက်ကစာနေပြီးစောင့်နေရတာกินနေအောင်ပြောတဲ့တဲဘိုက်ကစာနေပြီးတဲ့ ဆက်လိုက်ဆက်လိုက် စစ်လို့လားသမီးရဆက်မစမ်းနဲ့ တော်တော်လေးပါ နည်းနည်းပဲစား ဒီနည်းနည်းလေးပဲတို့နည်းနည်းပဲတို့သမီးတို့တာများသွားလို့ပြင်မှာမကျအချင်းဆော့ဆက်ထားတာဟေးမင်းကိုစားအမလီစက်ချင်ကြရင်အချင်းဆော့ဆက်တာတော့ share ပဲသူဆက်တဲ့ဆော့စားပြီးမရမှမစားချင်တော့ဒီမှာကြည့်မတကယ်အောင်လေစားကြတာဘာနေကပြီးမယ်စားကြဒါဘာနေကောင်းမပေါ်စားကြတာဦးဒီမှာအမှုချက်မယ်ကျသမီးလေးချက်မယ်စားအဲ့ဒါတေးအသားပြရည်ကေရော့ပစုံချက်ပြီသမီးပစုံစားဒီမှာပစုံခွာမယ်ဟုတ် ဒီကနေ့ငါ့ကိုလာ ဟမ်ချက်မယ်တော့စားကျင်တယ်စားဒါအိုးမူကထလို့ခေါ်တယ်မူကထသမီးဒါပါခေါ်လေ ဒီကနေ့ ဟိုကထိုင်းစားနော်ပေါ့ပုံကကြတော့တရုတ်စားစားလိုက်ဦးမယ်နော်